အာဆင်နယ်ရဲ့ဗိတုကအသစ်လားအာဆင်နယ်ကအင်ဒရီယာဘာတာကိုအသင်းရဲ့အားကစားဒါရိုက်တာဖြစ်ခန့်အပ်ခဲ့တယ်။အီတလီလူမျိုးဘာတာက2024ခုနှစ်ကုန်ပိုင်းမှာအာဆင်နယ်အသင်းနဲ့လမ်းခွဲခဲ့တဲ့ကစားသမားဟောင်းအီဒူရဲ့အားကစားဒါရိုက်တာရာထူးကိုဆက်ခံသူဖြစ်လာတယ်။အာဆင်နယ်အသင်းကနေအီဒူထွက်ခွာသွားပြီးတဲ့နောက်မှာသူ့ရဲ့လက်ထောက်ဂျီဆန်အေတိုကယာယီအားကစားဒါရိုက်တာဖြစ်ဆောင်ရွက်ခဲ့သေးတာပါ။ခုတော့ဘာတာကအဲ့ဒီနေရာကိုအပိုင်သိမ်းလိုက်ပါပြီ။အသင်းအတွက်စိတ်လှုပ်ရှားစရာအကောင်းဆုံးချိန်မှာအာဆင်နယ်ကိုပြောင်းရွှေ့ခွင့်ရခဲ့တဲ့အတွက်ကျွန်တော်အံ့ဩတုန်လှုပ်မိပါတယ်။အသင်းကအကြီးကျယ်ခမ်းနားတဲ့တံပိုးတွေတမိုင်းကြောင်းတွေနဲ့ပြည့်နှက်နေတဲ့အသင်းပါကြီးကျယ်ခမ်းနားတဲ့အသင်းမှာကျွန်တော်အနေနဲ့အလုပ်ကိုအောင်မြင်စွာလုပ်နိုင်ဖို့မျှော်လင့်ပါတယ်လို့ဘာတာကဆိုခဲ့တယ်ဘာတာကအာဆင်နယ်ကိုဥရောပမှာလိမ္မာပါနဲ့ဆိုအားကစားဒါရိုက်တာသူအဖြစ်နာမည်ကျော်ပြီးမှရောက်လာတာပါသူကအက်တလက်တီကိုမက်ဒရစ်ကိုမရောက်ခင်တုန်းကအီတလီကလပ်တွေဖြစ်တဲ့ပါမာဂျီနိုအာတို့မှာအားကစားဒါရိုက်တာဖြစ်တာဝန်ထမ်းဆောင်မှုတယ်2013မှာအက်တလက်တီကိုမက်ဒရစ်ကိုသူစရောက်တုန်းကနီးစနစ်ဒါရိုက်တာဖြစ်ဆောင်ရွက်ခဲ့ရတာပါနောက်တော့မှအားကစားဒါရိုက်တာဖြစ်လာခဲ့ပြီးရိုဒရီခရစ်မန်အိုဘလက်တို့ကိုခေါ်ယူခဲ့ရမှာသူကအခရာဖြစ်ခဲ့တယ်အာဆင်နယ်အသင်းရဲ့ပူးတွဲအသင်းပိုင်ရှင်ဂျော့ဂျ်ခရိုနီကဘောလုံးအကြောင်းကိုသိတဲ့သူတိုင်းအင်ဒရီယာဘာတာဟာအထင်ကြီးလေးစားစရာကောင်းတဲ့လူပုဂ္ဂိုလ်တူဆိုတာကိုသိကြပါတယ်သူကဘောလုံးပွဲအကြောင်းတွေကောင်းကောင်းသိပြီးလမ်းကြောင်းလိုက်တဲ့မှတ်တမ်းကလည်းအရန်ကောင်းပါတယ်သူရဲ့ဆက်ဆံရေးနယ်ပယ်ကအထူးကောင်းမွန်ပြီးအောင်မြင်တဲ့အသင်းကိုတည်ဆောက်နိုင်ဖို့အတွက်ဆန္ဒပြင်းပြသူလည်းဖြစ်ပါတယ်သူဟာအောင်မြင်တဲ့ကစားသမားခေါ်ယူမှုပေါင်းများစွာကိုပြုလုပ်ခဲ့သူဖြစ်ပါတယ်အင်ဒရီယာကအောင်မြင်မှုတွေနဲ့ရင်ပါနေသူပါလို့ဆိုခဲ့တယ်အက်တလက်တီကိုပြောင်းရွှေ့လာခဲ့သူဘာတာအကြောင်းကိုစပိန်ဘောလုံးကျွမ်းကျင်သူအလာကွက်ကအခုလိုရှင်းပြတယ်သူကအခြားအားကစားဒါရိုက်တာတွေနဲ့ကွာခြားပါတယ်သူမှအခြားသူတွေလိုကစားသမားဘဝဆိုတာမရှိဘူးသူကဗန်မာလုပ်ခဲ့တာပါအတော်လေးနောက်ကျပြီးမှသူဟာဘောလုံးလောကထဲကိုရောက်လာတယ်သူပထမဆုံးလုပ်တာကအပျော်တမ်းကလပ်အသင်းဖြစ်တဲ့ကာပန်နီဒိုလိုအသင်းဖြစ်တယ်။အဲဒီနောက်မှာပါမာနဲ့ဂျီနိုအာတို့ကိုသူရောက်ခဲ့တယ်။ဒီကလပ်တွေမှာသူအလုပ်လုပ်ရင်းပီတာကင်ယွန်ဂျော့ချ်မန်ဒက်တို့နဲ့တီကျွမ်းလာခဲ့တယ်။သူလက်အောက်မှာအက်တလက်တီကိုအသင်းဟာလာလီဂါ2ကြိမ်စပိန်ဘီယင်ဖလားယူရိုပါလိဥရောပစူပါဖလားတို့ကိုရယူနိုင်ခဲ့ပါတယ်။သူဟာ2013-14ရာသီမှာလာလီဂါချန်ပီယံဖြစ်ပြီးနောက်ပိုင်းမင်းမိန်သွားတဲ့အက်တလက်တီကိုအသင်းကိုလမ်းကြောင်းမှန်ပေါ်ရောက်အောင်တည်ပြီးခဲ့တဲ့ဘီသူကဖြစ်ပါတယ်လို့ဘာလာကော့က BBC ကိုပြောခဲ့ပါတယ်။ဘာတာကစင်မြူနီနဲ့အတူလုပ်ရင်းအက်တလက်တီကိုအသင်းကိုအကောင်းဆုံးပြန်လည်တည်ဆောက်ပြီးခဲ့တယ်။2014မှာဆူစီတဲ့အသင်းကပြင်သစ်တိုက်စစ်မှုခရစ်စမန်ကိုပေါင် 24.8 သန်းနဲ့ဝယ်ယူခဲ့တယ်။နောက်9နှစ်အကြာမှာဘာစီလိုနာကိုပေါင် 103 သန်းနဲ့ပြန်ရောင်းခဲ့တယ်။ပြီးတော့2021မှာခရစ်စမန်ကိုပေါင် 16.5 သန်းနဲ့ပြန်လည်ခေါ်ယူခဲ့တယ်။အခုဘလွန်ဒီယောဆုရှင်ဖြစ်တဲ့စပိန်လက်ရွေးစင်ကွင်းနဲ့ကစားသမားရိုဒရီဂို2018မှာပေါင် 16.5 သန်းနဲ့ခေါ်ယူခဲ့ပြီးနောက်တစ်နှစ်အကြာမှာပဲမန်စီးတီးကိုပေါင် 62.5 သန်းနဲ့ရောင်းချခဲ့တယ်။ပြီးတော့2014မှာဘင်ဖီကာအသင်းကစလိုဗေးနီးယားကိုသမားအိုဘလက်ကိုပေါင်73 သန်းနဲ့ခေါ်ယူခဲ့တယ်။အခုဆိုအိုဘလက်ကကမ္ဘာပေါ်မှာအကောင်းဆုံးကိုသမားတွေထက်ကသူအဖြစ်သတ်မှတ်ခံထားရသူပါ။ပြီးခဲ့တဲ့နွေရာသီကပဲဘာတာဟာမန်စီးတီးအသင်းကအာဂျင်တီးနားတိုက်စစ်မှုအက်ဗာရက်စ်ကိုပေါင် 81.5 သန်းနဲ့ခေါ်ယူခဲ့တယ်။အက်ဗာရက်စ်ဟာအက်တလက်တီကိုအသင်းအတွက်ဒီရာသီပြိုင်ပွဲစုံမှာ23ဂိုးထိသွင်းယူခဲ့တာပါ။သူကအဓိကကစားသမားတွေဖြစ်ခဲ့တဲ့ခရစ်မန်၊ဆွာရက်၊ထရီပီယာလော်ရန်တီဒီပေါလ်အက်ဗာရက်စ်တို့ကိုခေါ်ယူနိုင်ခဲ့တယ်။တစ်ဖက်မှာလည်းဂျိုအာဖီလစ်ကာလီနဲ့အေရီယက်စ်တော်ရဲရာတို့လိုခြေစွမ်းမပြနိုင်တဲ့ကစားသမားတွေကိုလည်းခေါ်ယူခဲ့တယ်။ဒါပေမဲ့သူကအမြဲတမ်းအသင်းရဲ့ဗန်ဒါရေးကန့်သက်ချက်တွေနဲ့အလုပ်လုပ်ခဲ့တာပါ။သူကအက်တလက်တီကိုအားကစားဒါရိုက်တာဘဝမှာ2019ခုနှစ်ကစလို့ကစားသမား52ဦးထိခေါ်ယူခဲ့ပြီးပေါင်692သန်းအထိအသုံးပြုခဲ့တယ်။သူကအက်တလက်တီကိုအသင်းကိုကောင်းဆုံးအနေအထားမှာထားရခဲ့တာပါလို့ဘလာကော့ကဆိုတယ်။အာဆင်နယ်အသင်းမှာဘာတာဖြည့်ရှင်းရမယ့်ပြဿနာတွေရှိနေတယ်။အဓိကအကြဆုံးနဲ့အမြင့်သာဆုံးပြဿနာကတော့အာဆင်နယ်အသင်းအနေနဲ့တိုက်စစ်မှုလိုအပ်နေတာပါပဲအာဆင်နယ်ဟာပြီးခဲ့တဲ့နေရာဒီဆက်တိုက်စစ်မှုမွေယူခဲ့ပါဘူးအဲဒါကြောင့်ဒီရာသီမှာအဓိကကစားသမားတွေတန်းရပြဿနာနဲ့ကြုံရတဲ့အခါအာဆင်နယ်အသင်းအခက်တွေ့တော့တာပါပဲဟာဗက်ကအာဆင်နယ်ရဲ့ကောလက်ကိုအကောင်းဆုံးဖြည့်ဆည်းပေးဖို့ကြိုးစားခဲ့ပေမဲ့အာဆင်နယ်အသင်းမှာဘိုးသွင်းကောင်းတဲ့တိုက်စစ်မှုစစ်သူလိုအပ်နေတယ်ဆိုတာထင်ရှားပါတယ်အာဆင်နယ်အသင်းဆောင်ကြည့်နေတဲ့တိုက်စစ်မှုတွေထဲမှာ Leipzig တိုက်စစ်မှုစစ်ကိုပါတယ်နျူကာဆယ်မှာဂိုးတွေမြူးနေတဲ့ Isak ပါတယ်ဒါပေမဲ့နျူကာဆယ်ကသူ့တိုက်စစ်မှုကိုမရောက်ချင်သလိုချန်ပီယံလိတာဝင်ခွင့်ရမယ်ဆိုရင် Isak အနေနဲ့နျူကာဆယ်မှာပဲဆက်နေဖို့များတယ်တကယ်လို့နျူကာဆယ်အသင်းလာမယ့်ရာသီချန်ပီယံလိဝင်ခွင့်နဲ့လွှဲချော်မယ်ဆိုရင်တောင် Isak ကဈေးကြီးပြီးပေါ်ဖို့ခက်ခဲနိုင်တယ်ပြီးတော့လက်ရှိအာဆင်နယ်အသင်းကခံစစ်ပိတ်ကစားတဲ့အသင်းတွေနဲ့ကြုံရတဲ့အခါထိုးပေါက်နိုင်တဲ့ကစားသမားမရှိဘူးလို့ညှင်းခုန်မှုတွေရှိနေတယ်ဒါကအခုအာဆင်နယ်အသင်းအားကစားဒါရိုက်တာဖြစ်လာတဲ့ဘာတာဖြည့်ရှင်းရမယ့်ပြဿနာတွေထဲကတစ်ခုဖြစ်ပြီးတခြားပြဿနာတွေလည်းရှိနေတယ်လာမယ့်ຫນွေမှာအာဆင်နယ်အသင်းနဲ့စာချုပ်တက်တန်း2နှစ်စီပဲကြန့်ရှိ
တော့တဲ့ဆာကာဆလီဘာကာဘာရီယာတို့လိုအဓိကကစားသမားတွေကိုစာချုပ်သစ်ချုပ်ဆိုဖို့ကြိုးစားရမှာပါဘာတာအနေနဲ့ဒီကစားသမားတွေကိုအသင်းမှဆက်နေအောင်စည်းရုံးနိုင်ဖို့လိုပါတယ်ဒါမှအာတီတာအနေနဲ့အာဆင်နယ်အသင်းကိုအောင်မြင်မှုတွေရအောင်ဆောင်ရွက်နိုင်မှာပါပြီးတော့ဒီယာတီကုံမှာအသင်းနဲ့လမ်းခွဲမဲ့ကစားသမားတွေလည်းရှိနေတယ်အာကစားဒရိုက်တာတစ်ရောက်လာတာဟာစိတ်လှုပ်ရှားစရာကောင်းပါတယ်ဒါပေမဲ့အာဆင်နယ်အသင်းဟာပြီးခဲ့တဲ့နှစ်တွေအတွင်းစူပရာတွေကိုစင်ခေါ်နိုင်တဲ့အနေအထားဖြစ်ပြီးဖလားတွေနဲ့တိတ်လွေးနေလို့ပရိသတ်တွေအားမလို့အားမရဖြစ်နေကြတယ်ဒီတော့ဘာတာအနေနဲ့လာမယ့်နွေရာသီမှာအမှားလုပ်လို့မရပါဘူးလာမယ့်နွေရာသီမှာသာအာဆင်နယ်အနေနဲ့ဒုံရင်အတိုင်းပဲဆိုရင်ဖီအားတွေအလင်းမြန်မဲ့ဘာတာပေါ်ပုံကျလာပါလိမ့်မယ်အဲ့ဒီပြဿနာတွေကိုဘာတာဘယ်လိုဖြေရှင်းမလဲအက်တလက်တီကိုရဲ့ပြီးသူကဖြစ်ခဲ့တဲ့ဘာတာဟာအာဆင်နယ်ရဲ့ပြီးသူကအသစ်ဖြစ်လာမလားဆိုတာကတော့